ုရှိတော်ကိုအစာတို့ရွေးချယ်ပေးတော်မယ်ဆိုတဲ့ကြောင့်ဒီနေရာကနေပြီးတော့ဝင်လင်းမြေသားစွာနဲ့ကြိုတင်ပြီးပြပါဆရှင်ရရှိတဲ့ကာမျိုးစာဟောတာဖြစ်ဖြစ်ပါတယ်ကာနံပါတ်7K8408ဖြစ်ပါတယ်ဟောတာဖြစ်ဖြစ်ဖြစ်စားဖြစ်ပါတယ်နံပါတ်လေးတက်လာပြီပချက်ပြီးဖို့အတွက်ကျွန်တော်ခုနောက်နောက်မင်းသမီးလေးကိုပြန်လည်ပြီးတော့ထိတ်ခေါ်ပြီးတော့အခုကြည့်တော့မှာဖြစ်ပါတယ်။ဆန္ဒီဘုံင်းတာနာဘူတင်းသေးဘူဒီတို့ကိုစင်ပေါ်ကိုဖိတ်ပါတယ်။မင်းနာရွေးချယ်ပြီးပါဆန္ဒီဘုံင်းတာနာဘူတင်းသေးဘူဒီတို့ကိုစင်ပေါ်ကိုဖိတ်ပါတယ်ဘောကမင်းသမီး၃ယောက်ကမဲလေးအခု20 ၃ယောက်ပေါင်းပြီးရွေးပေးအဲ20တဲကမှဘောတော့ဆောင်းနေချင်ပါဘူးဘောတော့ဆောင်းနေ yes ငါလိုက်ပြီလားဘောတော့ဆောင်းနေဟာငါလိုက်ပြီလားငါလိုက်တယ်လူကငါလိုက်တယ်ချာနာမင်းဘောတော့ဆောင်းပါလေကြားရတော့ကောင်းချက်တော့下雨了吧？好嘛。完了嘞，曼德雷 MB 117出来了，大家一起出动去吧嘞。来，曼德雷。完了，兄弟们。完了完了。完了完了。完了完了，那姐。完了完了，怎么这样呢？完了，兄弟们。完了，兄弟们。兄弟俩，兄弟。欢迎老师。那四老五六，五老六，四十老五六。欢迎老师，好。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 你别给好过呀就啥问题呢你妈都可以不懂事了吧你就啥问题呢是啊 OK 就这种不用你来多多的
တင်စီယာမြင်စီယာကြားစီယာအားလုံးကိုကျေးဇူးတင်ပါတယ်တဲ့အားလုံးကိုတောင်းပန်ချင်ပါတယ်ဆရာတို့ဒီချိန်မှာဆွေရတဲ့ချိန်မှာတတိယအပတ်ကလူကောင်းမှာလက်ကုပ်တိုင်းဂုဏ်ပြုပါကဲကျွန်တော်တို့ BOD ဘွဲ့ဝင်တွေကဒါကလည်းဂုဏ်ပြုပါမယ်ဂုဏ်ပြုစရယ်ကားတော့အားလုံးဆိုင်ရဲ့များအားလုံးနဲ့တကွာဒါခါရင်ဂုဏ်ပြုရဲ့ကားကိုပြရလိုက်တာဖြစ်ပါလေရှင်ဒီနေ့အားလုံးကလည်းဂုဏ်ပြုရဲ့လက်ကုပ်တဲ့အချိန်ကြီးနဲ့ထပ်မံပြီးတော့ဂုဏ်ပြုပေးစေချင်ပါတယ်ရှင Okay.